မွန်ပြည်နယ်ဘီလင်းမြို့နယ်တောင်ကလေးကျေးရွာမဆောတရာအနီးမှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းလက်နက်ကြီးကြောင်အရသား2ဦးသေဆုံးပြီး5ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေထံကနေသိရပါဗျ။ဒီနေ့ဩဂုတ်လ18ရက်နေ့မနက်4နာရီအချိန်ခန့်မှာမဆောတရာအနီးတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကိုတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကတွားရောက်တိုက်ခိုက်ခဲ့ပါဗျ။အဲ့ဒီတိုက်ခိုက်မှုကြောင့်နှစ်ဖက်တိုက်ပွဲအချိန်တနာရီကျော်ကြာဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်းလက်နက်ကြီးကြားရောက်ပေါက်ကွဲမှုကြောင့်အရသာထိခိုက်သေးဆုံးတာတွေရှိခဲ့ပါတယ်။တိုက်ပွဲအတွင်းလက်နက်ကြီးကြားရောက်ပေါက်ကွဲမှုကြောင့်နေအိမ်မှာအိတ်နေတဲ့တောင်ကလေးကျေးရွာနေအသက်18နှစ်အရွယ်မျိုးသမီးတဦးနဲ့အသက်40ကျော်အရွယ်မျိုးသမီးတဦးတို့နေရာမှာပဲသေဆုံးခဲ့ရပါတယ်။ဒါပြင်အသက်30ကနေ45နှစ်ကြာရှိအမျိုးသားတဦးနဲ့အမျိုးသမီး4ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးအဲ့ဒီထဲကအမျိုးသမီးတဦးဟာဝမ်မိုက်ဦးပွင့်ထွက်ဒဏ်ရာရရှိထားတာကြောင့်တထုံခရိုင်ပြည်သူ့စေယုံမှာတက်ရောက်ကူတာနေရတယ်လို့သိရပါဗျ။တော်လိုင်းရင်အင်အားစုပူပေါင်းတပ်ဖွဲ့တာဝန်ရှိသူတဦးကတိုက်ပွဲအတွင်းအရသာတေဆုံးမှုတွေဟာစစ်ကောင်စီဘက်ကလက်နက်ကြီးပစ်ခတ်မှုကြောင့်ဖြစ်တယ်လို့တန်လွင်ထိုင်းမှုပြောပါဗျ။ဘီလင်းတိုက်ပွဲနဲ့ပတ်သက်ပြီးစစ်ကောင်စီအပြင်တော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့ဘက်ကလက်ရှိအချိန်ထိတစုံတရာသတင်းထုတ်ပြန်တာမတွေ့ရသေးပါဘူး။အဲ့ဒီတိုက်ပွဲကြောင့်ရန်ကုန်မော်လမြိုင်ကားလမ်းမပေါ်မှာခရီးသွားကားရာနဲ့ချီပိတ်မိခဲ့ပြီးမနက်9နာရီလောက်မှသာပုံမှန်အတိုင်းပြန်လည်သွားလာနေကြပြီလို့ခရီးသွားပြည်သူတွေရဲ့ပြောပြချက်အရသိရပါဗျ။